ပြင်းထန်နိုင်ငံပါရီမြို့တော်ရဲ့ကမ္ဘာကျော်အိုက်ဖရယ်မျှော်စင်ကြီးရှေ့ကရေပန်းအလဆင်ကန်ကြီးဟာအပူရှောင်သူတွေအတွက်အများသုံးရေကူးကန်အဖြစ်ပြောင်းလဲသွားပါတယ်။ဥရောပမှာအခုနှစ်အတွင်းဒုတိယအကြိမ်အဖြစ်ပြင်းထန်အပူလိုင်းဖြတ်နေတဲ့အချိန်မှာပါရီအပါအဝင်ပြင်းထန်နိုင်ငံတနန်တလျားကဒေသတော်တော်များများမှာရာသီဥတုပူပြင်းမှုတန်ကိုအလူလဲခံစားနေကြရပါတယ်။အာဏာပိုင်တွေကအပူတန်ခံစားရမှုကိုရှော့ချနိုင်မဲ့အကြံပေးချက်တွေထုတ်ပြန်ထားသလိုရေကူးကန်တွေကိုလည်းမူလသတ်မှတ်ချက်ထက်အချိန်ပိုဖွင့်ပေးဖို့အတွက်ညွှန်ကြားထားပါတယ်။ပါရီမြို့လည်းကရေပန်းကန်ထဲမှာတော့မြို့ကန်တွေရောကဘာလက်ခရီးသွားတွေရပါစုယုံရောက်ရှိနေပြီးရေစင်းကူရင်အပူတန်ကိုအန်တုဖြေဖြောက်နေကြတာပါ။ရေစိမ်ပြီးတဲ့အခါမှာလည်းရေပန်းကန်ဘေးကမြက်ခင်းပြင်မှာခဏတစ်ဖြုတ်လဲလျောင်းရင်းအမောဖြေသူတွေနဲ့စီကားနေပြန်ပါတယ်။ပါရီရဲ့နေ့အပူချိန်ဟာဇွန်လ24ရက်နေ့မှာ38ဒီဂရီဆဲဆီယက်အထိမြင့်တက်ခဲ့ပါတယ်။မိုးလေဝသပညာရှင်တွေကတော့အခုသတင်းဘက်ကုန်ထိပြင်သစ်တနိုင်ငံလုံးလူလုံးမှာနေ့အပူချိန်ဟာဆက်ပြီးတော့မြင့်တက်နေနိုင်တယ်ဆိုပြီးသတိပေးကြေညာထားတာလည်းဖြစ်ပါတယ်။